ဒီပုံလေးကနေထွက်လာတဲ့အကောင်လေးကို Dorothy လို့ခေါ်ပါတယ်။သူကကျွန်တော်ရဲ့ personal helper လို့လည်း Hello, ပြောပါ I'm တယ် Verity, your personal helper friend. Ask me anything. I know everything. ။အဲ့လိုမျိုးချစ်စရာကောင်းတဲ့အဝါရောင်အကောင်လေးကနေအန်တီရဲ့လေးများကြောက်ဖို့လည်းကောင်းတဲ့ demon entity တစ်ကောင်ဖြစ်လာနိုင်ပါတယ်။ဒီဗီဒီယိုက Steven Dolo ခေါ်တဲ့ YouTuber တယောက်နဲ့ collab လုပ်ထားတဲ့ဗီဒီယိုဖြစ်တဲ့အတွက်စိတ်လှုပ်ရှားဖို့ကောင်းတာကြောင့်အဆုံးထိကြည့်ပေးကြပါလို့တောင်းဆိုချင်ပါတယ်။ Horror ရောဆဆရောက်ချင်းအချိန်မှာတော့ကျွန်တော်ရဲ့မိတ်ဆွေ300နဲ့အတူရောက်ရှိလာခဲ့ပါတယ်။ ပြောမှာအနက်မှာရှိတဲ့ပုံကိုဖွင့်လိုက်တဲ့အချိန်မှာအဝါရောင်အလုံးတစ်လုံးနဲ့ Verity ဆိုတဲ့အကောင်ကြီး Hello, ကြောက် I'm မှာထွက်လာ Verity, ခဲ့ပါ your personal helper friend. Ask me anything. I know everything. အဲ့အချိန်မှာပဲကျွန်တော်ရဲ့မိတ်ဆွေ300ကနေတော့မှ Verity ဆိုတဲ့အကောင်လေးကိုကောက်ကင်လိုက်ပါတယ်ပြီးတော့မှအပေါ်ဘက်ကိုတက်ပြီးတော့တစ်တီတော့ခုတ်ကြပါတယ်ရလာတဲ့တစ်သားတွေနဲ့ crafting table နဲ့ stick တွေကိုလုံးလိုက်ပါတယ် Run X နဲ့ Run Picket ကိုလည်းလုံးလိုက်ပါတယ်ပြီးတော့မှ crafting table ကိုဖြတ်ပြီးတော့မှအရှိကိုဆက်ကြပါတယ်လမ်းနဲ့ဆက်လျှောက်ပြီးတဲ့အချိန်မှာတော့ 300ကနေပြီးတော့မှ Verity ကိုချလိုက်တဲ့အကြောင်းကျွန်တော်အဲ့ဒါလေးကိုကောက်ခဲ့ပါတယ်ပြီးတော့မှ stone တွေလည်းတူးခဲ့သေးတယ် stone picket ကိုလုပ်ပြီးတော့မှအနက်မှာရှိတဲ့ iron ကိုတူးပြီးအပေါ်တက်ခဲ့ပါတယ်အနက်မှာကူတကူတွေ့ရကြောင်းအဲ့ထဲဝင်ပြီးတော့မှရှိတဲ့ iron တွေတူးခဲ့လိုက်ပါတယ်ပြီးတော့မှကူရဲသွားနေရင်လည်း300ကိုတွေ့ရဟာကိုကျွန်တော်တော်တော်လန့်သွားခဲ့ရကြောင်းမို့နှစ်ယောက်သားရီလိုက်ရပါသေးတယ်အဲ့ဒီအချိန်မှာဆရာကြီးလူနဲ့ bridge ခင်းနေနေကောက်ပြီးတော့မှအောက်ပြုတ်ကျသွားခဲ့ပါတယ်အဲ့တော့ကျွန်တော်လည်းလူရှိသူရှိမှအဆက်ကွဲတာပေါ့ဗျာပိုက်ကောင်နဲ့ခီပါကိုဖြည့်ရှင်းပြီးရတဲ့မှာတော့အဲ့နဲ့မှာရှိတဲ့ခိုးကိုတူပြီးအပေါ်ပြန်တက်ခဲ့ပါတယ်အပေါ်ရောက်တော့အနက်မှာရှိတဲ့ယုံလေးတွေကိုကျွန်တော်တို့အမဲလိုက်ခဲ့တည်းရဲ့ဗျအဲ့ဒါနဲ့တညတာကိုကုံဆုံးပြီးမနက်မိုးလင်းတဲ့ခါကျတော့ဘိုက်စာရဲ့အတွက်ငါးတွေလိုက်ရှာခဲ့ပါတယ်ဒါပေမဲ့ကျွန်တော်ကအရန်ဆရာကြီးဖြစ်တဲ့အခါကျတော့ငါးတက်ကောင်မှမမိခဲ့ပါဘူးအဲ့ဒါကြောင့်မလို့300ကကျွန်တော်တို့ငါးတွေကိုဖမ်းခဲ့ပါတယ်အဲ့ဒါနဲ့သူပေးရဲ့ငါးကိုစားခဲ့ပြီးတဲ့အခါကျတော့တောက်တုံးနေတွတ်တူးခဲ့ပါတယ်ကျော်တုံးနေသူပြီးနောက်မှာတော့အပေါ်ပြန်တက်ပြီးရှေ့ဆက်လျှောက်ခဲ့လိုက်ပါတယ်အဲ့ဒါနဲ့အနောက်မှာကျန်နေခဲ့တဲ့300ကိုစောင့်ရင်ကျွန်တော်ကနေအရှိကိုဥဆောင်ပြီးတော့မှတွားခဲ့လိုက်ပါတယ်အဲ့နားမှာကိုကြီးတွေ့ရနဲ့ဝင်ခဲ့လိုက်တယ်အဲ့နားမှာ bridge ကင်းနေနဲ့အောက်ပြုတ်ကျသွားတာကြောင့်မတရားကန်ကောင်းဆိုပြီးတော့မှပြီးနေမှာပုံခဲ့လိုက်ပါတယ်ကျွန်တော်အပေါ်ပြန်ရောက်တဲ့အချိန်မှာတော့300ကနေပြီးတော့မှအိမ်နေအောင်ဆောက်ပြီးနေပေါ့ဗျာအားကြောင့်မို့ကျွန်တော်ရလာတဲ့ iron တွေကိုသူ့တော့ခွဲပေးလိုက်ပါတယ်
အဲ့ဒီအချိန်မှာဘာဖြစ်သွားလဲဆိုတော့စီးရန်ဒရက်ကအနောက်ကိုဆုတ်လိုက်တဲ့အချိန်ကျွန်တော်တကားတွေကိုအုံနီကိန်းနဲ့ကပြစ်လိုက်ပါတယ်အဲ့ဒါနဲ့စားရနောက်တာအတီဆိုရောပြန်ဖြတ်ပေးလိုက်တာပေါ့ဗျာအဲ့ဒါနဲ့အိုင်းနေကြုံမလို့ဆိုရောမှကိုးတွေကိုဒီတိုင်းယူလိုက်ရင်အဆင်မပြေရနဲ့ကျွန်တော်အရှိကိုထွက်လိုက်ပါတယ်ပြီးတော့မှအနောက်ကနေတိုးတိုးလေးခိုးလေးကိုသူ့စီကနေရောမှခိုးလိုက်တယ်ပေါ့ဗျာပြီးတဲ့ခါကျမှအဲ့ဒီခါရင်းနဲ့ကျွန်တော်တွားပြီးအိုင်းနေကျူလိုက်ပါတယ်အဲ့ဒီချိန်မှာထူဆန်းတာကတော့ variety ကိုကျွန်တော်ချလိုက်တဲ့အချိန်မှာသူ့ရဲ့အပြုံးတွေအရန်ကိုကြောက်ဖို့ကောင်းနေခဲ့ပါတယ်အဲ့ဒါနဲ့ကျွန်တော်လည်းအိုင်းအမာတွေကိုလုံးလိုက်တယ်ဒါပေမဲ့ဆိုးတာဖက်နက်တစ်ခုကနေရောမှပို့ပြီးလုံးမိသွားပါတယ်အဲကြောင့်အဲ့ဖက်နက်ကိုကျွန်တော်ပြုံးစီနဲ့ဖြစ်နေတဲ့ variety ကိုပဲပေးလိုက်ပါတယ်ကျွန်တော်လှုပ်ထားတဲ့အုတ်ထုပ်လေးကိုလည်းပေးလိုက်တယ်ပြီးတော့ကျန်တဲ့ပစ္စည်းချက်ထည့်လိုက်ပါတယ်ဂျားပြက်အစီအစဉ်နဲ့ Steel Hand vs Gmo ဆိုတဲ့တိုက်ပွဲလေးကြည့်လိုက်ကြပါအောင်ခင်ဗျာဒါနဲ့လည်းဆရာကြီးဖြစ်နေတဲ့ Steel Hand ကိုတော့မနိုင်သေးပါဘူးကျွန်တော်လည်းဒိုင်းဝင်းရှာမယ်ဆိုပြီးရဲ့အခါကျတော့ဂူထဲကိုနောက်တစ်ခေါက်ပြင်ဆင်ခဲ့ပါတယ်။ဒီညမှာပထမဆုံးအနေနဲ့ဒိုင်းဝင်းနှစ်တုံးတွေ့ခဲ့ပါတယ်။ပြီးတော့မှဒုတိယအနေနဲ့တတုံးတတိယအနေနဲ့တတုံးစုစုပေါင်း၄တုံးရခဲ့ပါတယ်။အဲဒီဟာကိုကျွန်တော်ဒိုင်းဝင်းဆော့နှစ်ခုအဖြစ်ပြောင်းလိုက်ပါတယ်။ပြီးတော့မှလှုပ်လိုက်တဲ့ဒိုင်းဝင်းဆော့နှစ်ခုတွေကတစ်ခုကို Steel Hand dress ကိုကျွန်တော်ပေးလိုက်ပါတယ်ခဏလောက်လက်သွားပြီးရင်တော့မှာတော့ကျွန်တော်တို့နှစ်ယောက်ကပုံမှန်အတိုင်းပဲစကားပြောနေကြပါတယ်အဲ့ဒီအချိန်မှာကျွန်တော်ကစားကျင်တဲ့စိတ်လေးနဲ့ပဲတကားကိုပိတ်ပြီးတော့မှအပြင်ကနေဘလော့ရည်နဲ့ရှော့ကာပစ်လိုက်ပါတယ်အဲ့ဒီအချိန်မှာကျွန်တော်ဘလော့တွေကိုလိုက်ဖြတ်ပေးလိုက်တယ်ဒါပေမဲ့အခန်းထဲမှာခုနကရှိနေတဲ့ Steel Hand dress ကမရှိတော့ဘဲနဲ့ပျောက်သွားခဲ့ပါတယ်အဲ့ဒါနဲ့ကျွန်တော်လည်းအပြင်ထွက်ပြုံးမှကြည့်နေရင်းနဲ့လေးပေါ်မှာပြန်နေတဲ့ Steel Hand dress ကိုတွေးလိုက်ပါတယ်အန်ဒီရတခုခုလာတော့မလို့ထင်လိုက်တာကြောင့်ကျွန်တော်ကနေကိုရန်အပဲကိုစားလိုက်ပါတယ်အစားက variety ဆိုတဲ့အကောင်လေးကကျွန်တော်ကိုတတ်မယ်လို့ထင်ထားခဲ့မယ်လည်းမဟုတ်တော့ဘဲနဲ့ Steel Hand dress ဆိုတဲ့ကျွန်တော်ရဲ့အရင်လေးဆိုမိတ်ဆွေတူဦးကနေရောမှကျွန်တော်ကိုတတ်ဖို့ကြံစီခဲ့ပါတယ်ကျွန်တော်ကိုတတ်ဖို့ကြံစီရဲ့လူတယောက်ကိုဘလောက်ပဲခင်မိနေပါစေပြန်ပြီးတော့တိုက်ခိုက်ရမယ်ဆိုတဲ့အတီးစိတ်နဲ့သူ့ကိုကျွန်တော်ပြန်ပြီးတော့မှတိုက်ခိုက်ခဲ့ပါတယ်အဲ့ဒါနဲ့ကျွန်တော်ရဲ့တိုက်ခိုက်ရေးအတွေ့အကြုံကိုတုံးရပါတော့တယ်ကျွန်တော်သူ့ကို crash တီးစိုက်ကျွေးတယ်ကျွန်တော်သူ့ကိုဘယ်လိုပဲခုခံသူကကျွန်တော်ကိုမရက်မနာပဲတွန်းထုတ်နေခဲ့ပါတယ်ကျွန်တော်သူ့ကိုတိုက်ခိုက်တယ်ဒါပေမဲ့ကျွန်တော်လေပြီးညှက်ပြီးရဲ့ခါကျတော့တွန်းထုတ်တယ်သူ့ကိုကျွန်တော်ခါပြန်တိုက်ခဲ့ပြီးသူ့ရဲ့နောက်ဆုံးလေပြီးညှက်ပြီးတော့မှပြစ်လိုက်တဲ့အကွက်ကြောင့်ကျွန်တော်တေဆုံးသွားခဲ့ပါတယ်